ုံးမဲ့မင်္ဂလာပါဒီဘက်ကျွန်တော်ချမ်းသာရမယ်ရေဝိတ္တနဲ့တင်းရဲ့ကောင်းစင်ကတော့ယုံကြည်မှုအပေါ်ယုံခံလှူရှာမှုရေတာပိပုတင်ပြရတဲ့သူကတော့ဒိုမီနီကန်နိုင်ငံကဇာရာဆိုတဲ့အမျိုးသမီးတူပဲဖြစ်တဲ့သူအသက်20အရွယ်ရှိတဲ့ဒီဇာရာအနေနဲ့ဆိုလို့ရှင်သူမတ်မိတလို့ဆိုရှင်သူ့ကိုသူအမြဲတမ်းမျောလင့်ချင်းတမန်နေမျောလင့်ချင်းအသင်းသားလို့ပဲသူမတ်ယူရပါတော့ဒါပေမဲ့သူကဒီမျောလင့်ချင်းအသင်းတော်မိသားစုမှာသူမကြည်ပြင်းခဲ့ဘူးသူမျောလင့်ချင်းအသင်းတော်ကြောင်းမှာလည်းမတက်ခဲ့ဘူးဒါပေမဲ့သူ့ကိုခလေးထိန်လာလို့သူ့ကိုလာကြည့်ပေးတဲ့သူကဆိုလို့ရှင်မျောလင့်ချင်းအသင်းသူတယောက်ဖြစ်ပြီးတော့သူ၃နှစ်အရွယ်ရောက်တဲ့အခါမှာဖခင်ကြောင့်သွားဘူးသူ့ကိုခေါ်ခဲ့တယ်ဇာရာအနေနဲ့သူ့ရဲ့အထင်ကလေးအထင်ပေါ့နော်သူ့ရဲ့အတော်ဖရီးဒါပေါ့နော်ဖခင်ကြောင့်သွားတော့သူအရင်နဲ့နှစ်သက်တယ်ဖခင်ကြောင့်အသင်းတော်ဖခင်ကြောင့်မှဆိုလို့ရှိရင်သူစံစာတမစံစာပုံမြင်တယ်သူကြားနာရတယ်အလွတ်ကျန်းချက်တွေကိုသူတင်ယူရတယ်သူအင်ပြန်လာတဲ့အခါမှဆိုလို့ရှိရင်သူအမေကိုဒီအလွတ်ကျန်းချက်တွေကိုသူရွတ်ဆိုပြတဲ့အခါမှသူအမေကလည်းဒီကျန်းချက်တွေကိုမသိပေမဲ့နဲ့ပေါ့နော်သူသမီးလေးအလွတ်ကျန်းချက်တွေကိုရွတ်ဆိုပြတဲ့အခါမှဆိုလို့ရှိရင်အရင်နဲ့သဘောကျခဲ့တယ်ဆိုတဲ့အတွက်ကြောင့်ဒီဇာရာဆိုလို့ရှိရင်ဒီအတော်ဖရီးဒါနဲ့ပေါ့နော်ဖခင်ကြောင့်သွားတော့သူ့အမေကအဆက်မပြတ်တိုက်တွန်းပေးခဲ့တယ်ဒီလိုနဲ့ဒီဇာရာကြောင့်တက်ဖို့အရွယ်ရောက်လာတဲ့အခါမှဆိုရှင်သူ့အမေကသူ့ရဲ့အသင်းတော်မှာဖွင့်တဲ့မူလရင်းကြောင့်မှသူ့ကိုကြောင်းချထားခဲ့တဲ့အခါမှဆိုရှင်အဲ့မှာပြဿနာစဖြစ်တော့တာပဲပေါ့နော်ဘလို့ဖြစ်လဲဆိုတော့အဲ့ကြောင်းကစီကံတစ်ခုရှိတာကဒီဟိုဆူတောင်းချက်ကိုပေါ့နော်ကလေးတွေကဒီသခင်ယေရှုရဲ့အမေမေရိုစီမှာအလွတ်ရွတ်ရမယ်ဆိုပြီးတော့စီကံရှိတော့ဇာရအနေနဲ့သူကမပြောဘူးသူစိတ်ပြတ်ခဲ့တယ်။ကျောင်းဆရာမကြီးကလည်းအဲကလေးကဘာလို့ဒီလိုဖြစ်တာလဲပေါ့နော်အဲအာသင်ခဲ့တဲ့တဲ့အခါကျတော့သူ့အမေကိုမေရောသူ့အမေကဒီကျောင်းအုပ်ကြီးကိုပြောပြရတော့ပေါ့နော်သူကလေးကအဲမျောလင့်ချင်းအသင်းတော်ကျောင်းဖခင်ကျောင်းမှာပေါ့နော်ကျောင်းသားတက်တဲ့သူဖြစ်တယ်ဆိုပြီးတော့ပြောပြခဲ့တယ်အဲ့ဒါနဲ့ကျောင်းအုပ်ဆရာမကြီးကလည်းနားလည်ပြီးတော့ဒီကလေးကိုဒီအလို့ချူတောင်းချက်အလို့ယူပြီးတော့ဒီမေရိုမာရီရှင်မှာသူတို့ယူဖို့အတိမတိုက်တွန်းတော့ဘူးပြီးတော့တခြားเจ้าဆရာမเจ้าဆရာမတွေကိုလည်းဒီကလေးကိုမနှောက်ရှက်ဖို့ပေါ့နော်ဆရာမကเจ้าဆရာမကြီးကပြောပြခဲ့တယ်ဒါပေမဲ့ဒီလိုနဲ့၄နှစ်ကြာပြီးတဲ့အခါမှာဆိုလို့ရှိရင်เจ้าဆရာမတရားအစ်ရောက်လာတဲ့အခါမှာဒီတခြားကလေးတွေကတော့လုတ်တယ်ဒီဇာရာကတော့ဇာရာကတော့ဘာဖြစ်လို့ဒီရှူတောင်းချက်အလို့ရွတ်တာမလို့ရတာလဲပေါ့နော်ဆိုပြီးတော့ဒီအသက်ရှင်နေရွယ်ဇာရာကိုပြောတာပေါ့နော်ပြောတဲ့အခါကျတော့သူကဘာပြောလဲဆိုကျွန်မကမျောလင့်ချင်းအသင်းသူတယောက်ပါဆိုပြီးတော့သူ့ဆရာမကသူပြန်ဖြေခဲ့တယ်ဒါပေမဲ့သူဆရာမကသူဖြေတာကိုကူးမဆိုင်ပဲပေါ့နော်။ဟဲ့ဒါအကြောင်းရစီကင်းစီကံဖြစ်တယ်။အာတခြားကလေးတွေလုတ်တယ်မင်းလည်းလုတ်ရမယ်ဆိုပြီးတော့သူ့ကိုပြောပြခဲ့တယ်။အဲ့ဒါနဲ့ဆရာကလည်းသူငိုတာပေါ့နော်။သူ့အမေကိုသူပြန်ပြောတော့သူ့အမေကလည်းစိတ်မကောင်းဖြစ်ပြီးတော့နောက်တည့်ရက်မှာအကြောင်းအုပ်ကြီးနဲ့စကားသွားပြောတယ်။စကားသွားပြောတဲ့အချိန်မှာအကြောင်းအုပ်ကြီးကလည်းစိတ်မကောင်းဖြစ်တယ်။ပြီးတော့အဲ့ဒီအကြောင်းဆရာမကိုပေါ့နော်အကြောင်းအုပ်ကြီးကမင်းကတင်းတင်းနေပေါ့နော်ဒီကလေးကိုနဲ့အတင်းမလို့ရဘူးပေါ့နော်ဆိုပြီးတော့ပြောခဲ့တယ်ဒါပေမဲ့အဲ့ဒီဆရာမကဇာရာကိုတော့မဆူတော့ဘူးမပြောတော့ဘူးဒါပေမဲ့ဇာရာရဲ့ကြောင်းတက်တဲ့ဘဝအသက်တာမှာပို့ပြီးတော့အနောက်ဘယ်လိုပြောမလဲအခက်ခဲဖြစ်အောင်ပြုလုပ်ခဲ့တယ်ဘယ်လိုလဲဆိုတော့အတန်းထဲမှာပေါ့နော်ဆရာမကမိကိုနဲ့မိတဲ့ခါကျတော့ကလေးတွေကလက်ထောင်ပြီးတော့ဖြေကြတဲ့အခါမှာဆိုလို့ရှိရင်ဆရာမကသူ့ကိုလုံးဝကိမဆိုင်ဘူးเนาะမိကုန်းဖြေဖို့လက်ထောင်တဲ့အခါမှာဆိုလို့ရှိရင်ဆရာမကသူ့ကိုလုံးဝလက်မကြည့်ခဲ့ဘူးအဲ့ဒါနဲ့ဇာရာကကြောင်းသွားတဲ့အခါမှာအဲ့ဒီဆရာမနဲ့သွားရမှာသူ့အတွက်အခက်ခဲဖြစ်လာတယ်တက်တောင်းတက်တာလည်းမရှိတော့ဘူးပေါ့နော်သူ့အမေကိုသူပြောပြတော့သူ့အမေကတော့အေးမျောလင့်ချင်းအသိတော့ကြောင်းတစ်ချောင်းကြောင်းတစ်ချောင်းမှာပေါ့နော်သူ့ထားဖို့ထားမယ်ဆိုပြီးတော့သူတို့အကြောင်းပြောင်းတက်ဖို့ဆုံးဖြတ်လိုက်ကြတယ်ဒီလိုနဲ့အဘနက်စ်မျောလင့်ချင်းမူလာတဲ့အကြောင်းကိုသူတို့စုံစမ်းကြည့်ရခါကျတော့အေးအကြောင်းนี่ပြည့်နေပြီပေါ့နော်ကြောင်းသားအစ်စ်လက်မခံတော့ဘူးဆိုတော့တီးတယ်တီးလိုက်ရတော့သူအမေကဒီကြောင်းအုပ်ဆရာကြောင်းအုပ်ကြီးစီမှာသွားပြီးအချင်းတွေကိုပြောပြတယ်ပေါ့နော်ဇာရာကိုတော့ကြောင်းသူအစ်စ်အနေနဲ့လက်ခံဖို့အဲ့မှာကြောင်းကဆုံးဖြတ်ခဲ့တယ်ဇာရာအနေနဲ့ကြောင်းတက်ရတဲ့အခါမှာတော့သူတငယ်ချင်းတယောက်မှမရှိသေးပေမဲ့တော့သူအရင်ပြောခဲ့တယ်သူရဲ့ယုံကြည်ချက်အတိုင်းသူဝပြုကိုကွယ်ခင်ရလို့ပဲဖြစ်တယ်ဒီလိုနဲ့တနည်းကြော်ကြတဲ့အခါမှာဆိုလို့ရှင်ဇာရာကဒီမျောလင့်ချင်းဒီကြောင်းမှာပဲယဉ်နေချင်းခံခဲ့တယ်
တခင်ခရစ်တော်စီမှာသူရဲ့နှလုံးသားကိုအနက်ခဲ့တယ်။ဒါပြင်မကတဲ့သူအမေနဲ့သူအမဆိုလို့ရှိရင်လည်းရင်းနှီးချင်ခံယူခဲ့တယ်။အခုချိန်မှာဆိုလို့ရှိရင်အာဇာရာကဒီမျိုးလင်းချင်းအတင်းတော့ကြောင်းမှာဆီကမှတူဦးပြန်ဖြစ်ခဲ့တယ်။သူ့ရဲ့ပန်းတိုင်ကတော့သူကပြောလဲဆိုကျမလိုရုံးကန်နေရတဲ့ကလေးတွေကိုကုညီမစားဖို့ဖြစ်ပါတယ်ဆိုပြီးသူပြောခဲ့တယ်။အိမ်မှာသူအနေနဲ့ဆိုလို့ရှိရင်အာသူ့ရဲ့အဒေါ်ဖရီဒါလုတ်တလို့ပေါ့နော်။သူလဲလုတ်မယ်ဆိုပြီးတော့နမူနာယူပြီးပေါ့။နမူနာယူပြီးတော့သူ့ရဲ့အိမ်ကြီးချင်းအဲ့ဒီခုနှစ်နှစ်အရွယ်ကလေးလေးကိုသူကဖះကြောင်တက်ဖို့အတွက်သူဖိတ်ခေါ်ခဲ့တယ်။အဲ့ဒီကလေးမလေးပေါ့နော်အိမ်ပြန်လာတဲ့အခါမှာသူ့အမေစီမှာအလွတ်ကျန်ချက်တွေယူပြတဲ့အခါမှာအဲ့ဒီကလေးမလေးရဲ့အမေကပျော်ရှင်တယ်လို့ပျော်ရှင်တယ်ဆိုတာသူသိခဲ့ရတယ်နော်။သူ့အမေကလည်းဒီအာဇာရာနဲ့သူ့သမီးဖះကြောင်သူသွားတာကိုအာနှစ်သက်တပေါ်ကြခဲ့တယ်။ဇာရာအနေနဲ့နော်သူရဲ့အတွေ့အကြုံကဖျားသခင်အပေါ်တစ္ဆာရှိမှုအတွက်သက်သေတစ်ခုဖြစ်ခဲ့ပါတယ်။သူဘာပြောလဲဆိုတော့ကျမရဲ့သက်သေခံချက်ကတော့သခင်ဖျားအတွက်ယက်တီတဲ့အခါသင်အတွက်ကိုရောကယက်တီပေးမှာပါ။သင်အတွက်သခင်ယေရှုကိုသိခြင်းဟာအင်မတန်အရေးကြီးပါတယ်။သင်ကဘယ်လောက်ပဲအရေးမပါဖြစ်နေပါစေဖျားသခင်ကသင်ကိုခေါ်ဖိတ်တယ်ဆိုရင်အဲ့ဒီခေါ်ဖိတ်မှုကိုမငင်းဆိုပါနဲ့သခင်ယေရှုကိုပထမဦးဆုံးနေရာမှာထားပါဆိုပြီးတော့သူပြောခဲ့တယ်ဒီတစ်ပတ်အာဒီ quarter ရဲ့73ပတ်ဥပုတ်တော်နဲ့အလူငွေတချို့အားဖြင့်ဒီဒိုမီနီကန်နိုင်ငံမှာရှိတဲ့ဒီ Ableness မျိုးလင့်ချင်းမူလတန်းကြောင့်ကိုပို့ပြီးတော့ကျေပြန့်တဲ့အဆောက်အဦရွှေ့ပြောင်းဆောက်လုပ်ရမှာကူညီသွားမှာဖြစ်တယ်ဒီစတိမလန်ဆက်ရှိရနေဥပုတ်နေမှာသင်တို့ပါဝင်ချက်ဝင်သွားမယ့်အလူငယ်အတွက်ဖြားခင်းစားတဲ့ဖို့ကောင်းချီးပေးပါစေ။